တင်နန်းကိုကျွန်တော်ပြီးဆုံးခဲ့ပြီဖြစ်တယ်ကျွန်တော်တင်မလို့ဒီကိုကျွန်တော်တို့ကအများကြီးပြောနေအားကိုးထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့ဒီကြွာကနေမှစီစဉ်စီစဉ်နော်လောဆောင်ပေးမဲ့အားမဲ့ကျွန်တော်တို့လက်ခင်းတွေစပေးဖို့ပြီးတော့ကျွန်တော်တို့အဲ့ဒီသုံးစာတွေကိုပြည့်စုံပေးဖို့ကျွန်တော်တို့ကဒီဝါကျွန်တော်တို့တွေတာဝန်ယူပေးထားမယ်မင်းတို့ဒီမှာလောရမှာကတော့ကိုယ့်ရဲ့မိမိတဲ့ဖွဲ့တွေပြောတဲ့အခါမှာကိုယ့်တပ်ဖွဲ့တွေကိုကြီးကြီးလေးလေးနဲ့ပို့ပြီးတော့နော်စစ်စေးတွေပေါ်ဆောင်နိုင်ဖို့ပို့ပြီးတော့တပ်ဖွဲ့တွေပြောင်းညီဖို့အတွက်ကိုမင်းတို့တွေမှာအများကြီးတာဝန်ရှိတာဖြစ်တယ်ဝတ်တော်စီအားလေးစီဟာဆောလူစီဘလူးစီဟာမြောက်လေးဟာကောင်းလေးစီဆွေးရစီဟာစာရှောစီဟာဝီစီငါရှဲလေးစီငါအတားလေးငါထိုင်ဝစီငါထိုင်နေပါပြီဒေသဆောယူတော်လာရဲ့တပ်တော်သားများပေါ့တော်လာရဲ့တပ်တော်သားများကိုဒေသဆောယူပါပြီဒေသဆောယူပါပြီဒီဒေသများကိုဒီဒေသများကိုဟောပြခဲ့ပါဟောပြခဲ့ပါဟာလို့ကားတယ်မြေလားဒုက္ခများနေတာဒုက္ခများနေတာဒုံတွေ့ရပါပြီလားဒုံတွေ့ရပါပြီ